အခု render မှာတော်တော်လေးစုံသွားပြီเนาะ lighting စုံသွားပြီ texture စုံသွားပြီဟုတ်ပြီเนาะ background free enter ဆောင်းတာပေါ့သွားတယ် background override ဒီမှာနှိပ်လိုက်เนาะ background မှာအရောင်တရားနဲ့လို့ solid သုံးနိုင်တယ်တချို့လည်း solid သုံးတယ် Photoshop ထဲမှာပြန်ကတ်တယ်เนาะအရောင်ပြောင်းနေသူနှိပ်လိုက် color လည်းပါတချို့လည်း save မှာเนาะ okay camera 1 set current apply เนาะဒါလည်းသုံးနိုင်တယ်သုံးသင့်တယ်ဘာလို့လဲ Photoshop ထဲမှာ background ကတ်ချင်ဒါဒီနေ့ကတော့ကဲဒါဆိုRC ကောက်လိုက်အခါမှာဘယ်ဘက်ကနည်းနည်းလေးမှောင်နေတာအဲ့လေနော်ဟိုကနည်းနည်းလေးဝါးနေတယ်ပြဘယ်ဘက်ကနည်းနည်းလေးမှောင်လို့ချက်ဒီမှာ lighting နော်ပြလိုက် LI လိုက်တာဒါလည်း image ရှင်းထုတ်လိုက်နော်အဲ့ခေါင်းလုံးတော့ပြင် I enter intensity ကို 0.3 လောက်ပြလိုက်တယ် enter ပြင် share W share off လုပ်လိုက်လား O ဟုတ်နော်in RPR ပြင်ပြလိုက်တယ်နော် RPR ကို presentation ထားလိုက်တယ် presentation ထားတော့ စိတ်ကြဆိုင်ရတဲ့အတွက်အောက်ပြဆိုင်ရသွားတယ်။2500 ပေါ့နော်။ပြင်ပြန်တာ။နောက်ဆက်တာပဲ။နော်။ဒီ RC အတာ passport စတဲ့တော့ပြန်တော့ကြည့်ပါဦး။နော်။ ceiling တက်ချကရတယ်။ဒီရလားဟုတ်ပါဘူး။ ceiling တက်ချကရတယ်။အောက်က clean လုံးကတော့မှလည်းပုတ်လိုက်ကတ်ချင်တယ်။ရပါတယ်။ grey တော့ကတ်တယ်။ဒီ ceiling တက်ချจะใช้ตัวกรอบสีจะแรงขึ้นอย่างอย่างนั้นก็ทำเองใช่มันบ้านเราอย่างเราดูดีปิดไปเลยရဲကိုလှန်ကြည့်မှမြင်တယ်တကယ်ဆိုရင်ငါတို့အဖြူပြောင်လေးပါတဲ့ဟာတခုတော့ကပ်ပြလိုက်ခြင်းအဲ့ဒါကိုဟုတ်ငါတကယ်ကအပြင်မှာအဖြူပဲများတယ်ဟုတ်ပြီနော်ဒေတာတစ်ခုတော့ဒါ background ကိုကာလာနဲ့ကတ်တာနော်နောက်တစ်ခုက background ခုနပြောလို့ကိုကြိုတင်ပြင်နေတာရှုခင်းနေတယ်ကတ်ရတယ်ဒီရတာပဲ camera 1 background နော်ဒီရရနှစ်ရောင်တုံးလေးရတယ်ဟုတ်ပြီနော်ရောင်ပြေးလေးပေါ့ image ပြီးခု image ကိုမှရှိတယ်ဆိုတော့တို့ဒေတာမတွေ့လို့ရှိရင်လေ file တက်တော့ all image ပါပြောတာဟုတ်နောက်ဒီမှာခုနတို့ဒေတာထားလေးရတယ်ဆိုတာနော်တစ်ခုကိုပို့ပြလိုက်တဲ့ပုံပေါ့ဒီမှာရောက် adjust ပြန်လို့ပြီးနော်ဒီနားလောက်ပဲပေါ်တယ်နော်ဟုတ် adjust image stretch ကိုဒီကဘောကို background အေးဆက်တာပေါ့နော် okay camera 1 set current apply နော် render လို့ရှိရင်တော့ RPR ပြင်လိုက်တယ်နော်ဟုတ်ပြီနောက် final render လုပ်တော့မှဆိုရင် face track ကိုပြင်ပေးပါဟုတ်ပြီနော်ပေါ်တော့မှအကွေးတွေကောက်ပြီးပါလာ face track မလွယ်လို့မလားဟုတ် ပြတ်တယ်ဘို့30လို့ပြောတာဒီနာတရားမှတ်တော့အရေးကြီးတယ်ဟုတ် face track 30 and down face track လုပ်ပြရတော့ regenerate ပြန်လုပ်ပါအားကြီးဟုတ်ပြီနော်ကိုပုံကြည့်ကြည့်လိုက် regenerate ကြအားကြီး and down ဒီလိုဒီလိုပြီးပြီကြိုက်ချင်တာဒါပါဟုတ်နော်ပေါ်အရန်ကြီးလို့ပါတာကြာဆိုခဏလေး minimize လုပ်လိုက်နေရာလေးဖတ်ထားတော့ minimize လုပ်တဲ့နေရာဒီလောက်လေးနော်ဟုတ်ပြန်ဖွင့်ရောဆိုအများကြီးအောင်နားဖေးလိုက်အဲ့မှန်တယ်တွေ့လို့လေဆရာရရဲ့ internet ထားမှာရမစလား
RB enter ไม่เป็นไรတော့သိကြလိုက်ပြီဘယ်အနေနဲ့ပြောမှာလဲဒီအပိုင်းလေးရောက်တော့ဆေးတယ်နော်